ဟိုဆိုတာထုတ်ကင်မှုစနစ်ကို short ချဖို့ ਨੇ နိုင်ငံရေးစီးပွားရေးလူမှုရေးနိုင်ငံရေးပညာရေးစတဲ့ကဏ္ဍအသေးသေးမှာအမျိုးသမီးတွေပုံမှုပါဝင်လာစေဖို့အတွက်ဒေသန္တရအစိုးရတရားဟာအရေးကြီးတဲ့အခန်းကဏ္ဍတစ်ခုမှာပါဝင်နေတယ်လို့ဖရယ်နိုင်ငံများဖိုရမ်ရဲ့အကြီးအကျယ်ပညာရှင်ကပြောပါတယ်မတ်လ14ရက်နေ့ကရန်ကုန်မြို့ Bus Western Green Hill Hotel မှာပြုလုပ်တဲ့ကျမဂျန်နာနဲ့ဖရယ်စနစ်ဆိုင်ရာအလုံယုံဆွေးနွေးပွဲမှာသူကအခုလိုပြောဆိုခဲ့တာပါဒေသနာရအစိုးရဟာဗဟုထုတ်ကင်မှုလျှော့ချခြင်းစနစ်မှာအရေးကြီးတဲ့အစိုးရလောက်တရားဖြစ်ပါတယ်။ဒေသနာရအစိုးရဟာဆိုရင်လူသမီးတွေပုံမှန်ပါဝင်မှုအတွက်ကိုရောဂျန်နာမြင့်တင်မှုအတွက်ကိုရောအရေးကြီးတဲ့အခန်းကဏ္ဍတရားဖြစ်ပါတယ်။နိုင်ငံတကာနိုင်ငံရဲ့ငြိမ်းချမ်းရေးကိုတည်ဆောက်တဲ့နေရာမှာဂျန်နာမြင့်တင်ခြင်းကိုမဆွေးနွေးပဲနေလို့မရပါဘူး။မပြောပဲလည်းနေလို့မရပါဘူး။အဲ့ဒီဆွေးနွေးပွဲမှာမြန်မာနိုင်ငံကဗဟုထုတ်ကင်မှုစနစ်ကိုလျှော့ချဖို့နဲ့ကမ္ဘာတစ်ဝန်းမှာရှိတဲ့ဖရယ်စနစ်တွေအကြောင်းကျမဂျန်နာစနစ်တွေအကြောင်းကိုမတူညီတဲ့ရှုထောင့်ပေါင်းစုံကဆွေးနွေးခဲ့ကြတာပါတိုင်းပြည်တွင်းမှာနေထိုင်သောဒီဂျာမဂျန်ဒါမရီအားလုံးသောသူများဟာဒီတိုင်းပြည်တွင်းမှာမိသေးနေထိုင်တဲ့လူဖြစ်တယ်သူတို့ရဲ့အားတွေဒီနေရာမှာပါဝင်ရှိတဲ့အားလုံးမှာပါဝင်ရှိတယ်ဆိုတာနဲ့ဂျန်ဒါဘက်ကိုလည်း focus လုပ်တယ်ကျွန်တော်တို့အားလုံး site ပါတယ်အဲဒါကြောင့်မို့ကျွန်တော်တို့နိုင်ငံအခု federal ကိုသွားနေတာ federal လမ်းကြောင်းမှာဆိုလို့ရှိလို့ရှိရင်ဒါကဒီဂျန်ဒါနဲ့ပတ်သက်ပြီးကျွန်တော်တို့ federal စနစ်မှာအခုသွားနေတဲ့စနစ်မှာဘယ်လိုများနေရပြေးကြမလဲဆိုတဲ့ဟာကိုရည်ရွယ်ပြီးလုပ်တဲ့ပွဲဖြစ်တယ်ဒါတွေကိုဆွေးနွေးကြတာပေါ့ခင်ဗျာဟုတ်ရရှိချိန်မှာအစိုးရတွေရဲ့ဗဟုထုတ်ကင်မှုတွေကိုရှော့ချဖို့အတွက်နိုင်ငံပေါင်း25နိုင်ငံကဖရယ်စနစ်တွေကိုကျင့်သုံးနေကြတာဖြစ်ပြီးကမ္ဘာလူဦးရေ40ရာခိုင်နှုန်းဟာဖရယ်ပြည်တော်စုစနစ်နဲ့နေထိုင်နေကြတာဖြစ်ပါတယ်ခင်ဗျာ